မင်္ဂလာမနက်ခင်းပါရှင်။အလဲမဲရုပ်တံရဲ့ဇွန်လ10ရက်နေ့မနက်ခင်းသတင်းထိုင်ရိုက်ထုတ်လွှင့်မှုစတင်ပါတော့မယ်။ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေမှာတော့ရဝန်းနဲ့ပိုးလန်မစီမံကိန်းရဲ့အခွန်စီမံခန့်ခွဲမှုပိုးပေါင်းဆောင်ရွက်ခြင်းစနစ်တည်ထောင်တဲ့နားလည်မှုစာချုပ်လာမှာလေးလာသူအဖြစ်ပါဝင်လက်မှတ်ရေးထိုးဖို့ပြည်ထောင်စုလွှတ်တော်အတည်ပြုရဲဆိုတဲ့သတင်း2018-2019 ပညာသင်နဲ့တက္ကသိုလ်ဝင်ဆောင်မွေးအောင်စင်းတွေထုတ်ပြန်ကြေညာခဲ့တဲ့တဲ့။ဗီလက်မြင့်စင်ယုံစီမံကိန်းပဋိပက္ခနဲ့ပတ်သက်ပြီးမန္တလေးဗဟိုအချင်းထောင်မှာဖမ်းဆီးခံထားရစဉ်သိဆုံးခဲ့တဲ့ကိုထွန်းမြင့်ဝင်းရဲ့ဖြစ်စဉ်အဖြစ်မှန်ပေါ်ပေါ်ရေးဆောင်ရွက်နေရလို့အကျဉ်းစီးဌာနထုတ်ပြန်နေတဲ့။ရေခဲတောင်ပေါ်ကနေပြုတ်ကျသိဆုံးခဲ့တဲ့မဆိုင်ထက်ရဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတောင်တက်အဖွဲ့ကောင်းဆောင်နှုတ်ကိုဘူတာအောင်မြို့မရဲစခန်းမှာထိမ့်သိမ့်စစ်ဆေးနေရဆိုတဲ့တဲ့။ဒေါ်လာဘီလီယံ300တန်မိုးရှိတဲ့တရုတ်ကုန်ပစ္စည်းတွေကိုစီးချက်ခွန်သတ်မှတ်မဲ့အစီအစဉ်ကို G20 ထိပ်သီးအစည်းအဝေးအပြီးမှဆုံးဖြတ်မယ်လို့ထရမ့်ပြောကြားတဲ့တဲ့တင်။ဩစတြေးလျနိုင်ငံကိုရုတ်တရက်အလဲပတ်ရောက်ရှိလာခဲ့တဲ့တရုတ်စစ်သည်မော3စီးဆစ်ဒနီမြို့ကနေပြန်လည်ထွက်ခွာခဲ့တဲ့တဲ့တင်။ဆွေဒင်နိုင်ငံတောင်ပိုင်းမှာအင်အားပြင်းထန်တဲ့ပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့တဲ့အတွက်လူ19ဦးဒဏ်ရာရခဲ့ပြီးအဆောက်အုံပျက်စီးမှုတွေဖြစ်ပေါ်ခဲ့တဲ့ဆိုတဲ့တဲ့တင်။ဟာဇက်ကိုခေါ်ယူနိုင်ခဲ့ကြောင်းရီယယ်မက်ဒရစ်အသင်းအတည်ပြုခဲ့ပြီးဇွန်လ23ရက်နေ့မှာမိတ်ဆက်ပွဲပြုလုပ်သွားမယ်ဆိုတဲ့သတင်းအစရှိတဲ့ပြည်တွင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးစိုးတင်ဆက်ပေးမယ့်သတင်းကတော့ရဝန်းနဲ့ပိုးလန်မစီမံကိန်းရဲ့အခွန်စီမံခန့်ခွဲမှုပိုးပေါင်းဆောင်ရွက်ခြင်းစနစ်တည်ထောင်တဲ့နားလည်မှုစာချုပ်လာမှာလေးလာသူအဖြစ်ပါဝင်လက်မှတ်ရေးထိုးဖို့ပြည်အောင်စုလွှတ်တော်အတည်ပြုရဲဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။တရုတ်နိုင်ငံကဆောင်ရွက်နေတဲ့ရဝန်းနဲ့ပိုလန်မှစီမံကိန်းရဲ့အခွန်စီမံခန့်ခွဲမှုပူးပေါင်းဆောင်ရွက်ရေးစနစ်တည်ထောင်တဲ့နားလည်မှုစာချုပ်လာမှာလေးလာသူအဖြစ်ပါဝင်လက်မှတ်ရေးထိုးရေးကိစ္စကိုပြည်တော်စုလွှတ်တော်ကအတည်ပြုခဲ့ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဇွန်လ9ရက်နေ့ကပြုလုပ်တဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာလွှတ်တော်ကိုယ်စားလှယ်များကဆွေးနွေးသွားခဲ့ပြီးနောက်စီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနကပြန်လည်ရှင်းလင်းဆွေးနွေးခဲ့ကလွှတ်တော်ရဲ့သဘောဆန္ဒရယူအတည်ပြုခဲ့တာလည်းဖြစ်ပါတယ်။လွတ်တော်ကိုယ်စားလှယ်များကဆွေးနွေးရမှာကရင်ပြည်နယ်မဲဆန္ဒနယ်မှတ်ဆက်တဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်ဒေါက်တာခွန်ဝင်းတောင်းကအိန္ဒိယချင်းနိုင်ငံတွေကအကောင့်ထဲပေါ်နေတဲ့ရန်ဝန်နဲ့ပိုလန်မှစီမံကိန်းအကောင့်ထဲပေါ်ရမှာနှစ်နိုင်ငံကြားဆက်ဆံရေးကိုထောက်ပံ့ပြုနိုင်ခြင်းစီမံကိန်းမှာပါဝင်တဲ့နိုင်ငံများအကြားအခွန်စီမံခန့်ခွဲမှုစနစ်တွေမှာပါဝင်ဆောင်ရွက်နိုင်ခြင်းကြောင့်နိုင်ငံရဲ့အခွန်စီမံခန့်ခွဲမှုဆိုင်ရာစွမ်းဆောင်ရည်တွေတိုးမြင့်လာနိုင်ပေမဲ့လုံခြုံရေးဆိုင်ရာစိန်ခေါ်မှုအသစ်တွေရှိလာနိုင်ကြောင်းပြောကြားခဲ့ပါတယ်အိန္ဒိယနိုင်ငံကဆောင်တဲ့ရဝန်းနဲ့ပိုလန်နဲ့ဆိုင်ရာစီမံကိန်းတွေကိုကာလရှည်တိဆောက်အကောင်အထည်ပေါ်ရမှာနိုင်ငံကဆက်ဆံရေးဥပဒေပေါ်ပြုနေခြင်းစီမံကိန်းတွေပေါ်ပေါ်နေတဲ့နိုင်ငံများကသူစီမံမှုခံမှုဆိုင်ရာဆွေးနွေးခြင်းနဲ့ပေါ်ပေါ်ဆက်ဆံနိုင်ခြင်းကြောင့်နိုင်ငံရဲ့စီမံခန့်ခွဲမှုဆိုင်ရာစုဆောင်ရေးတွေလွှမ်းမြောက်လာတယ်လို့ဆိုပါတယ်။အကျိုးဆက်အနေနဲ့မြန်မာနိုင်ငံကအိန္ဒိယပြည်နယ်ကနေဆက်ဆံရေးမှာအပြောင်းအလဲတူတွေ့လာတယ်ပြီးရဝန်းနဲ့ပိုလန်နဲ့စီမံကိန်းတွေပေါ်ပေါ်ပတ်သက်ခြင်းအဖြစ်နိုင်ငံရဲ့အကျိုးစီးပွားကိုမြင့်တက်လာခဲ့အခွင့်အရေးရှိတာပါလူလူရေးဆိုင်ရာရေဆန်းအားနဲ့ဈေးပုံမှုတိကျအောင်လဲ21ရာစုမြန်မာပြည်ဆက်ဆံရေးဗဏ္ဍာမှာအဓိကရေဆန်းအားကိုရှိပါတယ်ဒီနိုင်ငံတို့ကြီးမားတဲ့အရာကြီးမားတာလည်းမြန်မာနိုင်ငံရဲ့အလို့စားချက်ချင်းမျိုးရှိတာတတ်တယ်ဘဝတိုင်းတစ်ချောင်းမှာရှိခဲ့ကြပြီလို့ပါပဲဒါကြောင့်မို့ကြီးမားရေးနဲ့ဆက်ဆံပြီးမြန်မာနိုင်ငံရဲ့ပထမဦးဒေသမဟာဗျူဟာချက်မှုဒီမှာပါတဲ့ရေပြည့်နဲ့အတုံးချလိုက်မယ်ဆိုရင်နိုင်ငံတို့အကျိုးရှိမှဖြစ်တယ်လို့နိုင်ငံတရုတ်နိုင်ငံရဲ့ဝန်ကြီးမှုအစိုးရဝန်ကြီးတွေတိုးတက်မှုထက်ဆုံးရှုံးမှုကပုံများနေပါတယ်။တရုတ်ကိုကြည့်အောင်ချက်ပါစီမံရေးကြီးကိုအစပြုခဲ့တဲ့အပြောင်းအလဲတွေနဲ့အိန္ဒိယချင်းပြုရတဲ့ဟောအခွင့်အရေးရှိတယ်လို့ဒီပုံမှုများပြောတဲ့ပေါ်နေလာလို့အထူးသဖြင့်ပြင်ဆင်ထားတဲ့ပါတယ်။ဒါ့အပြင်စီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမောင်မောင်ဝင်းကစာချုပ်လာမှာလေ့လာသူဖြစ်ပါဝင်လက်မှတ်ရေးထိုးထားခြင်းအပြင်နိုင်ငံတကာအခွန်စီမံခန့်ခွဲမှုစနစ်တွေကိုလေ့လာနိုင်ပြီးမြန်မာနိုင်ငံအတွက်အခွန်စီမံခန့်ခွဲမှုစွမ်းဆောင်ရည်တွေတိုးမြင့်လာမှာဖြစ်တဲ့အတွက်ရန်ဝန်နဲ့ပိုလန်မှစီမံကိန်းရဲ့အခွန်စီမံခန့်ခွဲမှုပူးပေါင်းဆောင်ရွက်ရေးစနစ်တည်ထောင်တဲ့နားလည်မှုစာချုပ်လာမှာလေ့လာသူဖြစ်ပါဝင်လက်မှတ်ရေးထိုးရေးကိစ္စကိုအတည်ပြုပေးဖို့ပြောပါရစေ။ဒီနေ့ရန်ဝန်နဲ့ပိုလန်မှစီမံကိန်းပါဝင်တဲ့နိုင်ငံအများအကြီးအခွန်စီမံခန့်ခွဲမှုဆိုင်ရာစွမ်းနည်းပြောင်းပါဝင်ဆောင်ရွက်နိုင်ခြင်းအပြင်ပါဝင်လေ့လာနိုင်ခြင်းအပြင်မိနိုင်ငံရဲ့အကောင့်စီမံကံကုန်မှုဆိုင်ရာဆက်ဆောင်ရေးများကိုကုလသမဂ္ဂပြန်ဆွေးနွေးတဲ့အတိုင်းပုံမှန်မြန်မာအောင်ဆောင်ရွက်နိုင်ဖို့နိုင်ငံတကာကွန်စနစ်ပြုချုပ်တာတွေကိုပုံမှန်ရရှိနိုင်ဖို့ပြုလုပ်ပြီးရဝန်းနဲ့ပုံလမ်းမစီမံကိန်းရဲ့အကောင့်စီမံကံကုန်မှုပုံမှန်ဆောင်ရွက်ခြင်းစနစ်ဒီထောင်သည့်နားလည်မှုစာချုပ်ပါပဲလေ့လာသူတို့အဖြစ်ပါဝင်လက်မှတ်ပြုချုပ်နိုင်ရေးတွင်ပြည်တော်စုဖြစ်တော်ဆိုင်ရာဥပဒေပုံမှန်ဟုတ်စတဲ့ပ
အရင်နောက်လွတ်တော်ရဲ့သဘောထားဆန္ဒကိုရယူရမှာကန့်ကွက်သူမရှိတာကြောင့်ရန်ဝန်နဲ့ပိုလန်မှစီမံကိန်းရဲ့အခွန်စီမံခန့်ခွဲမှုပူပေါင်းဆောင်ရွက်ရေးစနစ်တည်ထောင်တဲ့နားလည်မှုစာကျွန်းလာမှာလေ့လာသူဖြစ်ပါဝင်လက်မှတ်ရေးထိုးရေးကိစ္စအားပြည်ထောင်စုလွတ်တော်ကအတည်ပြုခဲ့ပါတယ်2018-2019 ပညာသင်နှင့်တက္ကသိုလ်ဝင်ဆောင်မဝဲအောင်စည်းရုံးတွေထုတ်ပြန်ကြေညာခဲ့တဲ့ဆိုတဲ့တဲ့ရင်ကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။2018-2019ပညာသင်နှင့်တက္ကသိုလ်ဝင်ဆောင်မဝဲအောင်စည်းရုံးတွေကိုဒီကနေ့မနေ့အစောပိုင်းကစတင်ပြီးထုတ်ပြန်ကြေညာပေးခဲ့ပါတယ်။အောင်စည်းရုံးတွေကိုသက်ဆိုင်ရာမြို့နယ်အသီးသီးမှရှိတဲ့သက်ဆိုင်ရာစာစစ်ဌာနအကြောင်းတွေမှာစတင်ကြေညာပေးနေပြီဖြစ်တယ်လို့တိုင်းဒေသကြီးနဲ့ပြည်နယ်အလိုက်အောင်စည်းရုံးတွေကိုရန်ကုန်တိုင်းဒေသကြီးအထက်က1အင်းစိန်အထက်က1ရန်ကင်းအထက်က2စမ်းကြောင်းအထက်က3ကမာရွတ်အထက်က1လမ်းမတော်အထက်က2တကုံနဲ့အထက်က1သင်ငန်းကျွန်းစတဲ့အခြေခံပညာအထက်တန်းကျောင်းတွေမှာလည်းထုတ်ပြန်ပေးနေတာဖြစ်ပါတယ်။ဟုတ်ပါသမီးကတော့ Audi ပါ။သမီးလည်း Audi ပါ။သမီးလည်း Audi ပါ။ဒီမှာ engineer ဆက်တယ်မယ်။သမီးကဆရာဝန်လုပ်ချင်တာ။ဟုတ်ပါအရေးကြီးတာကတော့ကိုပိုင်စာချက်ချိန်ပေါ့နော်။ကိုပိုင်စာချက်ချိန်ကိုကိုပါကိုတတိတိကျကျသတ်မှတ်ပြီးတော့ကိုရဲ့ဟိုဘယ်လိုပြောမလဲ။အခုရဲ့အသိဉာဏ်အသိဉာဏ်ရှိသလားကိုယ့်ဘက်ကိုကျွတ်ကျွတ်စားကြက်သွားတာပါဟိုအရင်ကတော့ဟိုကျွတ်ကျွတ်စားအားထုတ်လိုက်ရတာတော့မဟုတ်ဒါပေမဲ့ကိုယ့်ရဲ့အချိန်လေးမှာကိုအာယုံဆိုင်နိုင်သလားအာယုံဆိုင်ပြီးတော့ကျွတ်ကျွတ်စားလုပ်သွားတာပဲဆရာလေးတင်အောင်လဲလိုက်မှတ်တယ်ပြီးတော့ကိုသီးသမ ्या ကိုလည်းဟိုလုံးဝဟိုဘယ်လိုပြောမလဲအဲ့လိုမျိုးလုပ်ပြီးတော့ပေါ့တမီးကျွတ်စားကြက်မှတ်သွားတာပါရှင်အရန်ဝမ်းတာလေဘယ်လိုပြောလို့ပြောမှန်းတော့မသိဘူးကျွန်တော်တမီးအဲ့တော့ဒီတော့မမှန်တာဟုတ်လေဒါပေမဲ့အောင်းနေဆိုရင်တော့မှကျွန်တော်ဝမ်းတာခုတမီးက၄ဘာသာတော့ပါတာလေဒါပေမဲ့တို့လိုချင်တာတို့က Audi လိုချင်တာဒါပေမဲ့၄ဘာသာကြီးပါလာတယ်ဆိုတော့ဒါမို့ကျွန်တော်တို့ကအဲ့လောက်ဒီပါအောင်မဖြေနိုင်ခဲ့ဘူးကျွန်တော်တို့ကကျွန်တော်ကအခုဆိုလို့ရှိရင်ကျွန်တော်လမ်းဘေးမှာကျွန်တော်ဈေးရောက်နေတာကျွန်တော်ဈေးဈေးသားစုကျွန်တော်တို့ကဆင်းရဲတယ်ကျွန်တော်တမီးကိုသူများတကလို့သိင်းနဲ့တောင်းနဲ့ကြီးတဲ့နေရာမှာလည်းကျွန်တော်မထားနိုင်ဘူးကျွန်တော်နဲ့တက်နိုင်တဲ့နေရာမှာကျွန်တော်ထားပြီးတော့ကျွန်တော်တမီးကိုလှူတာဒီနေရာမှာကိုဒီလောက်ရောက်ပြီကျွန်တော်အရန်ဝမ်းသာတယ်အလားတော့ဒါအပြင်မြန်မာနိုင်ငံစာစစ်ဦးစီးဌာန website ဖြစ်တဲ့ www.myanmareasam.org မှာလည်းတက္ကသိုလ်ဝန်ထမ်းအောင်စည်းရင်းတွေကိုကြည့်ရှုနိုင်မှာဖြစ်တယ်လို့သိရပါပြီ။တက္ကသိုလ်ဝန်ထမ်းအမှတ်စည်းရင်းတွေကိုတော့ဇွန်လ10ရက်နေ့မှာစတင်ထုတ်ယူနိုင်မှာဖြစ်တယ်လို့သိရပါပါတယ်။2018-2019ပညာသင်နှစ်တက္ကသိုလ်ဝန်ဆောင်မွေးပွဲကိုမလ6ရက်နေ့ကနေ15ရက်နေ့အထိကျင်းပခဲ့ပြီးတက္ကသိုလ်ဝန်ဆောင်မွေးပွဲဝင်ရောက်ဖြည့်ဆို့ဖို့စည်ရင်းပေးသွင်းသူ9သိန်းနီးပါးရှိခဲ့ကဝင်ရောက်ဖြည့်ဆို့သူ10သိန်းခွဲကျော်ရှိခဲ့ပါတယ်။2018-2019ပညာသင်နှင့်တက္ကသိုလ်ဝန်ထမ်းဆောင်မွေးပွဲမှာပြည်ရင်းစာစစ်ဌာန1865ခုနဲ့နိုင်ငံခြားစာစစ်ဌာန22ခုစုစုပေါင်းစာစစ်ဌာန1886ခုရှိရလို့သိရပါတယ်။ပြီးခဲ့တဲ့ပညာသင်နှစ်မှာတော့ကျောင်းသားကျောင်းသူတွေမေကွန်းပုံစံသင်နဲ့ဖြည့်ဆို့ခဲ့ရပြီးမေကွန်းပုံစံသင်မှာဘာသာရပ်အားလုံးမှာလွယ်သင့်ခက်ညှတစွာနဲ့စဉ်စားတွေးခေါ်မှုကိုအားပေးတဲ့မေကွန်းနေနဲ့ဖြည့်ချခဲ့ရတယ်လို့သိရပါတယ်။ပြည်မြေဆိုင်ရာအစီအမံကိန်းပဋိပက္ခနဲ့ပတ်သက်ပြီးမန္တလေးဗဟိုအချင်းထောင်မှာဖမ်းဆီးခံထားရစဉ်တည်ဆုံခဲ့တဲ့ကိုထွန်းမြင့်ဝင်းရဲ့ဖြစ်စဉ်အဖြစ်မှန်ပေါ်ပေါက်ရေးဆောင်ရွက်နေရလို့အချင်းဦးစီးဌာနထုတ်ပြန်တဲ့ဆွဲသတင်းကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်။မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်မှာရှိတဲ့ကြောင်မီးသွေးစွန့်ရင်တုံးပြည်မြေဆိုင်ရာအစီအမံကိန်းပဋိပက္ခနဲ့ပတ်သက်လို့မန္တလေးဗဟိုအချင်းထောင်မှာဖမ်းဆီးခံထားရစဉ်တည်ဆုံခဲ့တဲ့အောင်တပြေကျေးရွာသားကိုထွန်းမြင့်ဝင်းရဲ့ဖြစ်စဉ်ကိုအဖြစ်မှန်ပေါ်ပေါက်ရေးဆောင်ရွက်နေရလို့အချင်းဦးစီးဌာနကဇွန်လ9ရက်နေ့ညကထုတ်ပြန်ခဲ့ပါတယ်။ပြီးခဲ့တဲ့မေလ9ရက်နေ့ည9နာရီခန့်အချိန်ကမန္တလေးဗဟိုအချင်းထောင်ရှိအချင်းထောင်ဆေးရုံမှာတည်ဆုံခဲ့တဲ့အချုပ်သားထွန်းမြင့်ဝင်းခေါ်ကိုထွန်းနဲ့ပတ်သက်လို့လူမှုကွန်ရက်မှာတည်ဆုံသူရဲ့ရုပ်လောင်းမှာပြင်ပဒဏ်ရာတွေနဲ့သွေးများတွေ့ရှိရတယ်လို့ဖော်ပြလျက်ရှိကြောင်းသတင်းထုတ်ပြန်ချက်မှာဥစွာဖော်ပြထားပါတယ်။မန္တလေးဗဟိုအချင်းထောင်မှာတာဝန်ရှိသူတွေအနေနဲ့တေဆုံသူချုပ်သားကိုလုံထုံးလုံနီးနဲ့အညီအမှတ်1နယ်မြေရဲစခန်းမှာတည်မှုတည်ခင်းဖွင့်လှစ်ခြင်းမန္တလေးမြို့ထွေထွေယောဂါကူဆေးုံကြီးမှုကင်းဆရာဝန်ကြီးမှရင်ခွဲစစ်ဆေးမှုပြုလုပ်ခြင်းအချင်းဦးကြီးဌာနမှဌာနဆိုင်ရာစုံစမ်းစစ်ဆေးအဖွဲ့ဖွဲ့စည်းစစ်ဆေးခြင်းပြုလုပ်ပြီးအဖြစ်မှန်ပေါ်ပေါက်ရေးဆောင်ရွက်လျက်ရှိတယ်လို့အချင်းဦးကြီးဌာနကနေထုတ်ပြန်ပါတယ်အဆိုပါကြောင်မီးသေးစွန့်ရင်တော့ဘီလက်မြေဆက်ယုံစီမံကိန်းပြည်ပခါနဲ့ပတ်သက်လို့ဖမ်းဆီးခံထားပြီးတုံရန်ခန့်အကြာမှာမန္တလေးအိုးဘိုကျင်းထောင်တွင်တည်ဆုံသွားခဲ့တဲ့ကိုထွန်းမြင့်ဝင်းရဲ့နာယီခန္ဓာကို၎င်းနေထိုင်ရာအောင်တပြည်ကျွော်မှာဇွန်လ9ရက်နေ့မိုးလယ်ပိုင်းကပြုလုပ်ခဲ့ပါတယ်။အနယ်နေရအင်္ဂလိပ်လို၂ရက်နေရဖမ်း၁၀နာရီလောက်တော့ဖမ်းအဲလိုတမန်မနေ့ရဆုံးတယ်။ဆရာတို့တွေ့ကြည့်လူတွေတက်လာတယ်လူသမှုတွေတောင်မှဒီဖြစ်မျိုးမဖြစ်ပါဘူး
လာရဲ့လို့ဟာကုမ္ပဏီတဲ့ကိုအလုံးမလုံးနဲ့လို့ဆိုအမေရတဲ့ဘာကိုကူမမဖမ်းမှမူးရမပူပါနဲ့သားရတဲ့ဟိုတနေ့ရတဲ့ရဲတွေပြစ်ကြခတ်ကြတော့တယ်သားရေကနှက်ကတောင်ဝင်ပြီးတော့တိုက်လိုက်ပါလေအဲ့ဒါတွေလည်းခုနပူးလာပုံပြောပြန်အခုကြတော့ကြွတ်မနိုင်ခင်လို့လည်းဆိုကြပါလေတကယ်ရိုးရအားလည်းကဲအမေမှုဖြစ်နေလို့ရဲ့အမေဘက်ကမရတည်ဘူးကုမ္ပဏီဘက်ကလည်းမရတည်ဘူးသူကသူကပြောခုတော့အဲသူ့ကိုအလုံးလောက်အောင်ဆိုပြီးတော့ဖုန်းဆက်ခေါ်လိုက်တော့သူကအရင်သူ့ရဲ့လောက်အားကလေးတွေလည်းသူကမရလို့သွားလိုက်တာအဲ့အသွားမှာဟုတ်ရိုးရိုးတန်းတန်းသေးတဲ့ဆိုရင်တော့ကြရရဖြေးသားပါတယ်လူဆိုတာဒီမျိုးကြီးပါတော့မဟုတ်ဘူးအခုကြတော့ဖမ်းသွားတာကလေးလူသားမှုတော့မှဒီ3ရက်4ရက်နဲ့မသေးပါဘူးဆရာဟုတ်ကိုကြတာသူရုံးမရဖြစ်ပြီးတော့ဖြေးမရဖြစ်နေတာပါဆရာတို့ကူညီပါဒီမတော်ကတော့သူ့ကိုဖက်ကြဖက်ဖက်ပေါက်နေပါလေသူ့အောက်ကဖားလို့ပဲကိုကြီးတိုင်းလေးဝင့်နေရဟာလာလို့ရှိရင်လည်းဖမ်းရစီကြအောင်ကိုလည်းချုပ်တယ်မလူတွေနဲ့တော့ဒီလိုမှညလည်းမအိမ်နေလည်းမအိမ်အဲ့လိုလေးဖြစ်နေပါဘူးဆရာတည်ဆုံးသူကိုထွန်းမြင့်ဝင်းကိုရဲတပ်ဖွဲ့ကဇွန်လ2ရက်နေ့နံနက်ပိုင်းကကြေးရွာပြင်ပမှာဖမ်းဆီးသွားခဲ့ခြင်းဖြစ်ပြီးဇွန်လ3ရက်နေ့ညနေပိုင်းကပသိမ်ကြီးမြို့မှာရဲစခန်းမှာတဆင့်မန္တလေးအိုးဘိုအကျဉ်ထောင်ကိုလွှဲပြောင်းရောက်ရှိခဲ့ကြောင်းအကျဉ်ထောင်သို့ရောက်ရှိလာစဉ်အရက်ကြောင်ရောဂါခံစားနေရလို့အကျဉ်ထောင်စေုံသူတင်ပို့၍ဆေးဝါးကုသမှုများခံယူနေရခြင်းဖြစ်ကြောင်းထို့သူထောင်စေုံတင်ပို့ထားရမှာဇွန်လ5ရက်နံနက်9နာရီခန့်အချိန်မှာအဖျားကြီးခြင်းနဲ့အရက်ကြောင်ရောဂါတို့ကြောင့်တေဆုံးခဲ့ခြင်းဖြစ်တယ်ဆိုပြီးတေဆုံးသူရဲ့မိသားစုဝင်များကိုထောင်အာဏာပိုင်များကအကြောင်းကြားခဲ့တာဖြစ်တယ်လို့သိရပါဗျ။အကျဉ်းထောင်ဘက်ကအဲ့လိုထုတ်ပြန်ခဲ့ပေမဲ့တေဆုံးသူရဲ့ရုပ်ခန္ဓာမှာဖူးရောင်ပေါက်ပြဲဒဏ်ရာများပြက်ရှဒဏ်ရာများတွေ့ရှိရတယ်လို့တေဆုံးသူရဲ့မိသားစုဝင်တွေကပြောပါဗျ။ဒါကြောင့်မတရားသဖြင့်လုပ်တဲ့ပုံစံမျိုးကြီးဖြစ်နေတယ်။ဘာလဲကျွန်တော်နေဘူးခါနေရပါ။ဒါကြောင့်ဒီထဲကြားနေတဲ့ဟာတွေလေ။ဒါမှမပြောရဲကြလို့ကြားနေတဲ့ဟာတွေလေ။ကြောကန်နဲ့ရင်ကန်နဲ့ဆိုတဲ့ဟာတွေအကုန်လုံးဈိုင်းနေတဲ့ဟာတွေလေ။ဥပမာသူ့ဒီမှာခုနကတော့ပူပြောတယ်။ခုနကတော့ဒီမှာပူပြောတဲ့ဟာတွေလေပါတယ်သူတို့ကိုတဲ့အလုတ်လုတ်ခိုင်းတဲ့အချိန်မှာအလုတ်လုတ်ခိုင်းတယ်အင်ရှင်ထွက်သွားတယ်တဲ့ဝိုင်းပြီးဖမ်းတာတဲ့ငါမပါဘူးတဲ့ကျွာဖမ်းတာတော့ဒီမှာဝိုင်းဖမ်းလိုက်တော့တဲ့ဟိုငါဘာလို့ဖမ်းတာပါညာဆိုတော့အဲ့ရန်နဲ့ပါသွားတယ်ပေါ့ခုနကပူနေတဲ့အချိန်မှာတခါပြောပါတယ်ခုတို့တို့နေပြီးဒါနဲ့မှတ်သက်ပြီးတော့ပူနေတော့ခုနကအချိန်အတိုင်းတာဦးစင်းတော့ဆက်လက်ပြီးတော့ပြန်ပြီးတော့ဒီအမှုပေါ်အောင်ဦးစင်းတော့လှုပ်ဆောင်သွားမယ်ပေါ့နော်ဒီဆုံးသူကိုထွန်းမြင့်ဝင်းရဲ့မိသားစုဝင်တွေကတော့ပရိပခဖြစ်စင်မှာကိုထွန်းမြင့်ဝင်းပါဝင်ကလေးမရှိဘူးလို့ဆိုကြပြီးကိုထွန်းမြင့်ဝင်းရဲ့နာယေခန္ဓာသူမိသားစုဝင်များဒေသခံရွာသူရွာသားများမန္တလေးမြို့မှနိုင်ငံရေးအင်အားစုများတက်ရောက်ခဲ့ပါတယ်ဆက်လက်တင်ဆက်ပေးမှာကတော့ရေခဲတော်မော်ကနေပြုတ်ကျတည်ဆုံးခဲ့တဲ့မဆိုင်ထက်ရဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတောင်တက်အဖွဲ့ကောင်းဆောင်နှုတ်ကိုပူတာအောင်မြို့မှရဲစခန်းမှာထိမ့်သိမ်းစစ်ဆေးနေရဆွဲတဲ့တင်ကိုတင်ဆက်ပေးမှာပါဖန်ဂရန်ရာစီရေခဲတော်မော်ကနေပြုတ်ကျတည်ဆုံးခဲ့တဲ့မဆိုင်ထက်ရဲ့ဖြစ်စဉ်နဲ့ပတ်သက်လို့သံစမီတာတောင်တက်အဖွဲ့ကောင်းဆောင်နဲ့ဒုတိယကောင်းဆောင်တို့ကိုပူတာအောင်မြို့မှရဲစခန်းမှာထိမ့်သိမ်းစစ်ဆေးနေရလို့ကချင်ပြည်နယ်ရဲတပ်ဖွဲ့ထံကသိရပါဗျ။အရေးဖြစ်စဉ်နဲ့ပတ်သက်လို့တောင်တက်အဖွဲ့ကောင်းဆောင်ကိုဇော်စင်ခိုင်နဲ့ဒုကောင်းဆောင်ကိုအောင်ခိုင်မြင့်တို့နှစ်ဦးကိုဇွန်လ5ရက်နေ့ကနေ19ရက်နေ့အထိချုပ်ရက်ရမန်ရယူကစစ်ဆေးနေပြီးတပ်သေး22ဦးနဲ့73ဦးကိုစစ်ဆေးထားပြီးကျန်တပ်သေးတွေကိုစစ်ဆေးနိုင်ဖို့ဆင့်ခေါ်ထားတယ်လို့ကချင်ပြည်နယ်ရဲတပ်ဖွဲ့မှရဲမှူးကြီးလွင်မောင်သိန်းကပြောပါတယ်ဒုစင်ကတောင်တဲ့အဖွဲ့ဆောင်ဆောင်ရဲ့အောင်ခဲနဲ့ဒူကောင်းဆောင်ပေါ့တောင်တဲ့အဖွဲ့ဒူကောင်းဆောင်ပေါ့အဲ့ဒီကိုကျွန်တော်တို့ဟိုဂျင်မန်ယူထားတယ်ချုပ်ထားတာပေါ့ဗျာမှန်တာပေါ့ခင်ဗျားတို့ကြားတာမှန်တာပေါ့ငါရဲ့ချုပ်လာ2019ကနေ19ရဲ့ချုပ်လာ2019ဒီဂျင်မန်ယူပြီးတော့စစ်နေတယ်ဗျာတက်ပြေရ70ရောက်စစ်ပြီးသားတယ်တက်ပြေ70ရောက်စစ်ပြီးကျန်တက်ပြေစစ်ဖို့တော့ချိန်ထားတယ်တော့လေ test ကရင်းနဲ့ဖွင့်တာလေအဲဒူကအမကဘေးလို့မရဘူးဗျာအဲ့ကောအမကဘေးလို့မရဘူးအဲ့ဒါကြီးကမှကျွန်တော်တို့တော့လေဒက်စကကြီးပေါ့ကိုရောမို့ပြုတ်တဲ့အတွက်ဂျိုးသေးသေးတာပေါ့ထောင်ခုနှစ်နှစ်ရှိတယ်ဆိုတော့မဆိုင်ထက်ဟာပြီးခဲ့တဲ့ဧပြီလ6ရက်နေ့ကအဖို့ဝင်20ဦးပါဝင်တဲ့ The Semester တောင်တက်အဖွဲ့နဲ့ပူတာအိုကနေထွက်ခွာကဖန်ဂရန်ရာစီရေခဲတောင်ပေါ်ကိုတက်ရောက်ခဲ့ပြီးဧပြီလ12ရက်နေ့မနက်ပိုင်းမှာတောင်ထိပ်ကနေပြန်အစင်းမှာမတော်တဆချေချော်ပြုတ်ကျတည်ဆုံးခဲ့တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမဆိုင်ထပ်ဖခင်က The Semester အဖွဲ့ကောင်းဆောင်နှုတ်ကိုပူတာအိုရဲစခန်းမှာတိုင်ကြားထားပြီးနောက်အခုလိုအမှုကိုစစ်ဆေးနေရဖြစ်တယ်လို့သိရပါတယ်အဲ့လိုရေခဲတောင်ပေါ်ကနေပြုတ်ကျတည်ဆုံးခဲ့တဲ့မဆိုင်ထပ်ခန္ဓာကိုယ်ကိုတော့ပြုတ်ကျတည်ဆုံးခဲ့ပြီးနောက်တလကျော်ကြာမေလ24ရက်နေ့မှာတွေ့ရှိခဲ့ပြီး
ပူတာအိုမြို့ပြည်သူ့စေယုံမှာစေစစ်ချက်ခံယူကမေလ28ရက်နေ့တွင်ပူတာအိုမှာမိကြိုခဲ့ပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်ဒေါ်လာဘီလီယံ300တန်မိုးရှိတဲ့တရုတ်ကုန်ပစ္စည်းတွေကိုစီးချက်ခွန်သတ်မှတ်မဲ့အစီအစဉ်ကို G20 ထိပ်သီးအစည်းအဝေးအပြီးမှာဆုံးဖြတ်မယ်လို့ထရန့်ပြောကြားတယ်ဆိုတဲ့သတင်းကိုဦးစုံအနေနဲ့တင်ဆက်ပေးပါမယ်ဒေါ်လာဘီလီယံ300ထံမှနဲ့တန်မိုးရှိတဲ့တရုတ်ကုန်ပစ္စည်းတွေအပေါ်စီးတက်ခွန်ကောက်ခံသွားမဲ့အစီအစဉ်ကိုလက်တွေ့လှုံ့ဆော်ခြင်းပြုမပြုကိုအခုလနောက်ပိုင်းမှာကျင်းပမဲ့ G20 ထိပ်သီးအစည်းအဝေးအပြီးမှာဆုံးဖြတ်သွားမယ်လို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကပြောပါရယ်တရုတ်အစိုးရဟာကမ္ဘာနိုင်ငံတွေနဲ့ကုန်သွယ်စီးပွားလုပ်ကိုင်ရာမှာလုံထုံးလုံနည်းတွေပြောင်းလဲသွားမယ်ဆိုတဲ့ဂရီကဝတ်တွေကိုချိုးဖောက်နေတယ်လို့သမ္မတထရမ့်ကမေလအစောပိုင်းကဆွဆွဲပြောဆိုခဲ့ပြီးနောက်ပိုင်းအမေရိကန်တရုတ်ဆက်ဆံရေးဟာတိတိတသာဆိုးရွားလာခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာတော့နှုတ်နှစ်ဖက်စလုံးဟာပြန်ဖက်ကုမ္ပဏီတွေအပေါ်အေးအေးယူဆောင်ရွက်မှုတွေပြုလုပ်ခဲ့တယ်လို့တန်တမာရေးညနေစာမှာလည်းအပြန်အလှန်ချိန်ချောက်မှုတွေပြုလုပ်ခဲ့တာကြောင့်ကမ္ဘာဈေးကွက်တွေကိုခရက်ရိုက်စေခဲ့တယ်လို့ကမ္ဘာတဝန်းရင်းနှီးမြှုပ်နှံမှုဟာလည်းဒေါ်လာ 1.5 ထရီလီယံကျော်လောက်ကျဆင်းသွားခဲ့ပါတယ်။ထရမ့်ဟာဒေါ်လာဘီလီယံ200တန်ဖိုးရှိတဲ့တရုတ်ကုန်ပစ္စည်းတွေအပေါ်စီးကျက်ခွန်တိုးမြှင့်ခဲ့တဲ့အပြင်အမေရိကန်ကုန်သွယ်ရေးကိုယ်စားလှယ်ကိုလည်းနောက်ထပ်ဒေါ်လာဘီလီယံ300တန်မိုးရှိတဲ့တရုတ်သွင်းကုန်တွေကိုစီးကျက်ခွန်သတ်မှတ်ရေးအတွက်ပြင်ဆင်သွားဖို့ညွှန်ကြားထားတာကြောင့်အမေရိကန်စီတင်ပို့တဲ့တရုတ်ကုန်ပစ္စည်းအလုံးနီးပါးကိုတည်ရောက်မှုရှိလာမှာဖြစ်ပါတယ်ဇွန်လ28ရက်နေ့ကနေ29ရက်နေ့ထိဂျပန်နိုင်ငံမှာပြုလုပ်သွားမယ့် G20 ထိပ်သီးဆွေးနွေးပွဲဟာ2018ခုနှစ်နောက်ပိုင်းကဘယူနိုအေရီးစ်မြို့မှာပြုလုပ်ခဲ့တဲ့ပြီးခဲ့တဲ့တစ်ကြိမ် G20 ထိပ်သီးဆွေးနွေးပွဲနောက်ပိုင်းထရမ့်နဲ့တရုတ်သမ္မတရှီဂျင်းပင်တို့ပထမဆုံးတွေ့ဆုံနိုင်မဲ့အခွင့်အလမ်းတစ်ခုလည်းဖြစ်ပါတယ်ထရမ့်ကအဲ့ဆုံးဖြတ်ချက်ကို G20 ထိပ်သီးအစည်းအဝေးအပြီးလာမယ့်သတင်းနှစ်ပတ်အတွင်းဆုံးဖြတ်သွားမှာပါကျွန်တော်အနေနဲ့သမ္မတရှီနဲ့တွေ့ဆုံသွားမှာဖြစ်ပြီးဘာတွေဖြစ်လာမလဲဆိုတာမြင်တွေ့ရတော့မှာပါကျွန်တော်တို့ဟာ G20 အစည်းအဝေးအပြီးအချိန်ကာလတစ်ခုမှာအဲ့လိုတွေ့ဆုံဖို့စီစဉ်နိုင်ဖွယ်ရှိရလို့ပြည်သင်းနိုင်ငံမှာပြုလုပ်ခဲ့တဲ့ဒီဒေးနေ့အထိမ်းအမှတ်အခမ်းအနားမှာပြောကြားခဲ့ပါတယ်တရုတ်နိုင်ငံနဲ့ဆွေးနွေးနေပြီးစိတ်ဝင်စားစရာအကြောင်းအရာတွေအများပြားဖြစ်ပေါ်နေပါတယ်။ဘာတွေဖြစ်လာမလဲဆိုတာကျွန်တော်တို့မြင်တွေ့ရမှာပါ။နောက်ထပ်ဒေါ်လာဘီလီယံ300ဘူးရှိတဲ့ကုန်ပစ္စည်းတွေကိုစီးကျက်ခွန်တိုးမြှင့်နိုင်ပွဲရှိပြီးတင့်တော်တဲ့အချိန်ကာလတစ်ခုမှာအဲ့လိုလှုံ့ဆော်သွားမှာပါလို့လည်းသူကပြောပါရယ်။တရုတ်ကုန်သွယ်ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကတော့အမေရိကန်ဘက်ကတင်းမာမှုတွေကိုအရှိန်မြင့်တက်လာအောင်တမင်တကာလှုံ့ဆော်နေမယ်ဆိုရင်မိမိတို့ဘက်ကနောက်ဆုံးအထိတိုက်ပွဲဝင်သွားမယ်လို့တုံ့ပြန်ခဲ့ပါရယ်။တရုတ်နိုင်ငံဟာကုန်သွယ်ရေးစစ်ပွဲမဖြစ်ချင်ပေမယ့်ဘယ်သူ့ကိုမှလည်းမကြောက်ရွံ့ပါဘူးအမေရိကန်ကသာကုန်သွယ်ရေးဆိုင်ရာတင်းမာမှုတွေကိုအရှိန်မြင့်တက်လာအောင်တမင်လှုံ့ဆော်နေမယ်ဆိုရင်ကျွန်တော်တို့ဘက်ကလိုအပ်တဲ့တံပြန်ရေးအစီအမံတွေကိုကျင့်သုံးပြီးတိုင်းပြည်နဲ့ပြည်သူတွေရဲ့အကျိုးစီးပွားကိုအခိုင်အမာကာကွယ်သွားမယ်လို့ဆိုပါတယ်အပြည်ပြည်ဆိုင်ရာငွေကြေးရမုံငွေအဖွဲ့ IMF ကတော့တရုတ်နိုင်ငံရဲ့အငင်းပွားမှုတွေဟာကမ္ဘာစီးပွားရေးအပေါ်ချိန်ချောက်မှုဖြစ်စေတယ်လို့သတိပေးခဲ့တယ်လို့ထရမ့်အစိုးရရဲ့စီးကျက်ခွန်တိုးမြင့်ပြီးကမ္ဘာကုန်သွယ်မှုဆက်ဆံရေးကိုအလုံးစုံပြုပြင်ဖို့ကြိုးပမ်းမှုတွေကိုလည်းပြစ်တင်ဝေဖန်ခဲ့တယ်လို့သိရပါဗျ။အော်စတြေးလျနိုင်ငံကိုရုတ်တရက်အလဲပတ်ရောက်ရှိလာခဲ့တဲ့တရုတ်စစ်သည်မော၃စီးစစ်နီမျိုးကနေပြန်လည်ထွက်ခွာရဲဆိုတဲ့သတင်းကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်။အော်စတြေးလျနိုင်ငံကိုရုတ်တရက်အလဲပတ်ရောက်ရှိလာခဲ့တဲ့တရုတ်စစ်သည်မော၃စီးဟာဇွန်လ9ရက်နေ့ကစစ်နီမျိုးကနေပြန်လည်ထွက်ခွာသွားခဲ့တယ်လို့သိရပါဗျ။Pacific ဒေသမှာဩဇာလွှမ်းမိုးနိုင်မှုအတွက်အော်စတြေးလျနဲ့တရုတ်နိုင်ငံအကြားအပြိုင်ဆိုင်ကြိုးပမ်းနေချိန်မှာဒီခီးစဉ်ပေါ်ပေါက်လာခဲ့တာပါ။အဲ့စစ်သည်မော်တွေဟာဇွန်လ9ရက်နေ့နေ့လယ်ပိုင်းလောက်ကတရုတ်နိုင်ငံကိုပြန်လည်ထွက်ခွာသွားခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံက Frigate စစ်သည်မော်တစ်စီးထောက်ပံ့ရေးသင်္ဘောတစ်စီးနဲ့ကုန်းရီ2တန်သုံးစစ်သည်မော်တစ်စီးတို့ရဲ့ခီးစဉ်ဟာကြိုတင်စီစဉ်ထားတဲ့ခီးစဉ်ဖြစ်ပေမဲ့အော်စတြေးလျအစိုးရကတော့ထုတ်ဖော်ကြေညာခဲ့ခြင်းမရှိပါဘူး။အဆိုပါစစ်သည်မော်တွေဟာတရုတ်နိုင်ငံရဲ့ TMN ရင်းပြင်အရေးခင်း230ပြည့်အထိမ်းအမှတ်နေမတိုင်မီတရက်လိုမှာဩစတြေးလျနိုင်ငံကိုရောက်ရှိလာခဲ့တာဖြစ်ပြီးဩစတြေးလျရောက်တရုတ်လူမျိုးတွေကလည်းစိတ်ခံတရားပေါ်ကနေတရုတ်ရေတပ်မှူးရန်တွေကိုကြိုဆိုနှုတ်ဆက်ခဲ့တယ်လို့သိရပါတယ်။ကင်မရာမျိုးမှာရှိတဲ့ဩစတြေးလျအမျိုးသားတက္ကသိုလ်ရဲ့နိုင်ငံတကာလုံခြုံရေးနဲ့ထောင်လယ်ရေးဘာသာရပ်ဆိုင်ရာပါမောက္ခတဦးဖြစ်သူဂျွန်ဘလတ်ဘန်ကတော့တရုတ်စစ်သည်မော်တွေလက်တပြက်လာရောက်လည်ပတ်မှုဟာလူအများအပြားကိုအမျက်ဒေါသထွက်စေခဲ့တယ်လို့ ABC ရုပ်သံကိုပြောဆိုခဲ့ပါတယ်။တရုတ်စစ်သည်မော်တွေဟာဩစတြေးလျပြည်သူတွေကိုကြိုတင်အသိပေးခြင်းမရှိဘဲ Darling Point နဲ့ Sydney စိတ်ကမ်းမှာရှိတဲ့တခြားအထင်ကရနေရာတွေကိုဆက်ရောက်လာခဲ့ပြီးသင်္ဘောကုန်းမတ်တွေပေါ်ကလက်နက်ကင်စစ်သည်တွေနဲ့အမှုတန်းတွေရဲ့ပုံစံကလည်းအတန်ငယ်ခက်ထန်နေတဲ့အောင်ရှိရလို့သူကပြောပါရယ်။ပြီးခဲ့တဲ့နှစ်ကဩစတြေးလျအစိုးရဟာဘိုင်နက်အငင်းပွားပွဲတောင်တရုတ်ပင်လယ်ဒေသမှာတရုတ်ရဲ့ရန်လူမှုနဲ့ဒေသရင်းအရေးကိစ္စတွေမှာတရုတ်ရဲ့ဩဇာလွှမ်းမိုးမှုကိုထိန်းချုပ်ဖို့ရည်ရွယ်တဲ့ဥပဒေတွေကိုအတည်ပြုခဲ့ပြီးနောက်ပိုင်းတရုတ်ဩစတြေးလျဆက်ဆံရေးဟာတိတိတသာယိုယွင်းလာခဲ့တာဖြစ်ပါတယ်။
ဆက်လက်တင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့ဆွီဒင်နိုင်ငံတောင်ပိုင်းမှာအင်အားပြင်းထန်တဲ့ပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့တဲ့အတွက်လူ19ဦးဒဏ်ရာရရှိခဲ့ပြီးအဆောက်အအုံပျက်စီးမှုတွေဖြစ်ပေါ်ခဲ့တဲ့ဆွဲသတင်းကိုတင်ဆက်ပေးမှာပါဆွီဒင်နိုင်ငံတောင်ပိုင်းမှာရှိတဲ့လင်ကိုပင်မြို့မှာအင်အားပြင်းထန်တဲ့ပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့တာကြောင့်လူ19ဦးဒဏ်ရာရရှိခဲ့ပြီးအဆောက်အအုံပျက်စီးမှုတွေဖြစ်ပေါ်ခဲ့တယ်လို့ရဲတပ်ဖွဲ့နဲ့စစ်ရုံးဝန်ထမ်းတွေရဲ့အဆိုအရသိရပါတယ်လက်တလုံးမှာတော့ပောက်ကွဲမှုဖြစ်ပွားရတဲ့အကြောင်းရင်းကိုရှင်းရှင်းလင်းလင်းမသိရသေးပေမယ့်ဘုံရှင်လင်းရဲ့အဖွဲ့တစ်ဖွဲ့ကတော့လင်းကိုပင်မြို့လယ်မှာရှိတဲ့ပောက်ကွဲမှုဖြစ်ပွားခဲ့တဲ့နေရာစီသွားရောက်ခဲ့ပြီးပြည်မှုဆိုင်ရာစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူဗျွန်းအိုဘတ်ကပရင်းမှန်အများအပြားကိုလင်းစင်ပျက်စီးစေခဲ့တဲ့အလွန်အင်အားပြင်းထန်တဲ့ပောက်ကွဲမှုတစ်ခုကြောင့်လူအများအပြားကအကွက်ကြီးတောင်းခံခဲ့ပါတယ်။လက်ရှိမှာသေစားထင်အားရရှိထားသူအရေးအတွက်ကိုအတည်ပြုနိုင်ပြီဖြစ်ပါတယ်။ကျေပြန်းတဲ့ area တဝိုင်းနဲ့ blocks တချို့ကိုလည်းဝင်းရံပိတ်ဆို့ထားတယ်လို့ပြောပါရယ်။ပောက်ကွဲမှုဖြစ်ပေါ်ရတဲ့အကြောင်းရင်းကိုတော့ရှင်းရှင်းလင်းလင်းမသိရသေးဘူးလို့သူကဆက်လက်ပြောပါရယ်။ Sweden Radio တခုကတော့အင်အားပြင်းထန်တဲ့ပောက်ကွဲမှုတစ်ခုကြောင့်ဗရင်းမန်နဲ့ငါးတက်လူနဲ့အဆောက်အုံတစ်ခုရဲ့လာသာဆောင်တွေပျက်စီးသွားခဲ့တယ်လို့တခြားအဆောက်အုံတွေလည်းထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါရယ်။ဒေသနာအာဏာပိုင်တွေကတော့အဲ့ဒီပောက်ကွဲမှုကြောင့်လူ19ဦးအသေးစားထင်ရရရှိခဲ့ပြီးလင်းကိုပင်တက္ကသိုလ်နဲ့အဲ့ဒီဒေသမှာရှိတဲ့ဆေးဘက်ဆိုင်ရာအဆောက်အုံတွေကိုလည်းရန်ရသူတွေကိုဝိုင်းဝန်းဆောက်ရှောက်ပေးဖို့အကူအညီတောင်းခံထားရလို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ဟာဇက်ကိုခေါ်ယူနိုင်ခဲ့ကြောင်းရီယယ်မက်ဒရစ်အသင်းအတည်ပြုခဲ့ပြီးဇွန်လ23ရက်နေ့မှာမိတ်ဆက်ပွဲပြုလုပ်သွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါပါ။ရီယယ်မက်ဒရစ်အသင်းဟာချက်စီအသင်းရဲ့ဘယ်ဂျီယံလက်ရွေးစင်တိုက်စစ်ကစားသမားဟာဇက်ကိုခေါ်ယူနိုင်ခဲ့ကြောင်းအတည်ပြုခဲ့ပြီးလာမယ့်ဇွန်လ23ရက်နေ့မှာရီယယ်အသင်းကစားသမားအဖြစ်မိတ်ဆက်ပွဲပြုလုပ်သွားမယ်လို့သိရပါတယ်။ရီယယ်မက်ဒရစ်အသင်းဟာဟာဇက်ကိုကြိုဆိုတဲ့ဗီဒီယိုဖိုင်ကိုအသင်းရဲ့တရားဝင် Twitter မှာတင်ခဲ့တာဖြစ်ပါတယ်။အသက်28နှစ်ရှိပြီဖြစ်တဲ့ဟာဇက်ဟာရီယယ်မက်ဒရစ်အသင်းရဲ့ကာလရှည်ပြမှတ်ထားခြင်းခံနေရသူဖြစ်ပြီးအခုနေရာတီမှာမှခေါ်ယူနိုင်ခဲ့တာဖြစ်ပါတယ်။ရီယယ်မက်ဒရစ်အသင်းကဟာဇက်ရဲ့ပြောင်းရွှေ့ခြင်းကိုတရားဝင်ထုတ်ပြန်ခဲ့ခြင်းမရှိခဲ့ပေမဲ့စာချုပ်တန်ကြီးအလုံးတွက်ချက်ပါကပေါင်သန်း130ဝန်းကျင်အထိရှိပြီးအသင်းသမိုင်းတစ်လျှောက်ပြောင်းရွှေ့ခြင်းအများဆုံးကစားသမားဖြစ်လာမယ်လို့ဗြိတိန်မီဒီယာတွေကဖော်ပြခဲ့ပါတယ်။ဟာဇက်ဟာရီယယ်မက်ဒရစ်အသင်းမှာချက်စီးမှရရှိခဲ့တဲ့လစာရဲ့နှစ်ဆဖြစ်တဲ့တပတ်လစာပေါင်၄သိန်းအထိရရှိမှာဖြစ်ပြီးအသင်းရဲ့လစာအများဆုံးကစားသမားလည်းဖြစ်လာမှာဖြစ်ပါတယ်။ဟာဇက်မှာတိုင်ပြီးရီယယ်မက်ဒရစ်အသင်းရဲ့လစာအများဆုံးကစားသမားကဝင်းလက်ရွေးစင်တိုက်စစ်ကစားသမားဂါရက်ဘေးဖြစ်ပြီးတပတ်လစာပေါင်း 3,460,000 ရရှိနေတာဖြစ်ပါတယ်။ဟာဇက်ဟာချက်စီအသင်းကို2012ခုနှစ်ကလိုင်လီအသင်းကနေပြောင်းရွှေ့လာခဲ့ပြီးချက်စီအသင်းအတွက်352ပွဲကစားက910သွင်းယူပေးခဲ့ပြီးပရီးမီးယားလိဖလား2ကြိမ်ယူရိုပါလိဖလား2ကြိမ်အပါအဝင်အောင်မြင်မှုများစွာရရှိခဲ့ပါတယ်။အလဲမဲ့ရုပ်တန်ရေဇွန်လအရှင်ရနေ့မနက်ခင်းသတင်းတွေကိုတရားထုံးလင်းတင်ဆက်ပေးသွားခဲ့တာပါကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်တာယာပြောရှင်မွေရနေ့ရက်လေးဖြစ်ပါစေ